ဟုတ်ပါတယ်ခင်ဗျာ။ဩစတြေးလျနိုင်ငံကမြန်မာနိုင်ငံပေါ်ချမှတ်ထားတဲ့စီးပွားရေးပိတ်ဆို့မှုတွေကအများအပြားကိုပြန်လည်ရှုပ်သိမ်းလိုက်ပါပြီ။EU နိုင်ငံတွေရဲ့ပိတ်ဆို့ထားမှုကိုလည်းတစ်နှစ်ဆိုင်းငံ့ထားဖို့မနေ့ပြန်မှာဆုံးဖြတ်ထုတ်မှာပါ။ဒီသတင်းလေးပေါ်အခြေခံပြီးတော့ဥက္ကမောင်ကြီးကဆွေးနွေးတင်ဆက်ပါမယ်။ တော်တာရှင်များခင်ဗျာအခုလာမယ့်တနင်္လာနေ့အီဘီလာ23ရက်နေ့မှာဆိုလို့ရှင်EUလို့ခေါ်ကြတဲ့ဥရောပသံမဂ္ဂအဖွဲ့အစည်းနိုင်ငံတွေကနိုင်ငံသားရေးဝန်ကြီးတွေမြန်မာနိုင်ငံရဲ့တိုးတက်ပြောင်းလဲမှုတွေပေါ်သုံးသပ်ဆွေးနွေးပြီးဒီချမှတ်ထားတဲ့စီးပွားရေးတန်ခါပိတ်ဆို့မှုတွေကိုတချို့တဝက်ပြန်လည်ပြီးတော့ခေတ္တဆိုင်ငံ့ထားလိုက်မယ်ဆိုတဲ့စကားတွေကျွန်တော်တို့ကြားနေရပါတယ်အဲ့တော
ီးတော့ကောင်းလာလို့ရှိရင်နောက်ပိုင်းမှာအပြီးပိုင်ပြန်ပြီးရုပ်သိမ်းနေမယ်ဆိုတဲ့သဘောနဲ့ဆိုင်းငံ့ထားတဲ့ဆွဲစကလုံးကိုတုံးထားကြတာပါဒီဩစတြေးလျနိုင်ငံကလည်းပဲမြန်မာနိုင်ငံပေါ်မှာသူတို့ချမှတ်ထားတဲ့ကန့်သတ်ပိတ်ဆို့မှုတွေကိုပြန်ပြီးတော့ရုပ်သိမ်းပေးမယ်ဆိုတဲ့စကားထွက်လာပါတယ်ဒီနှစ်ဖက်စလုံးကတော့ဒီ short ပေါ်ပြီးတော့ကန့်သတ်မယ်ဆိုပေမဲ့လို့လက်နက်ခရမ်းမီးကြောက်တွေစစ်လက်နက်ပစ္စည်းတွေရောင်းဝယ်မှုကိုတော့သူတို့ဆက်လက်ပိတ်ပင်ထားမယ်ဆိုတာလည်းပဲကြေညာထားပါတယ်ဒီကိစ္စတွေကိုကျွန်တော်တို့ဆွေးနွေးဖို့အတွက်အမေရိကန်ပြည်ထောင်စုညူအော့မြို့ခြေဆိုင် Burma Today အင်တာနက်သတင်းစာအေဒီတာဦးမြင့်လှိုင်နဲ့ပြည်ထောင်နိုင်ငံခြေဆိုင် BDC Burma Democratic Concern အဖွဲ့ညွှန်ကြားမှုဦးမျိုးသိန်းတို့ကိုကျွန်တော်တယ်လီဖုန်းပေါ်မှာဖိတ်ခေါ်ထားပါတယ်။ဒီတော့အခုနောက်ဆုံးဖြစ်ပေါ်နေတဲ့အခြေအနေတွေပေါ်မှာဒီစီးပွားရေးဒဏ်ခတ်ပိတ်ဆို့မှုတွေကိုပြန်လည်ရုပ်သိမ်းတာအဖြစ်စော်လွန်သေးတယ်လို့ပြောနေတဲ့လူတွေရှိသလိုပဲဒီပိတ်ဆို့မှုတွေကိုပြန်ပြီးတော့ရုပ်သိမ်းပေးနိုင်မှာလို့ရှိရင်မြန်မာပြည်သူတွေအတွက်အကျိုးများမယ်ဆိုတဲ့အငင်းတွေလည်းပဲပေါ်ပေါက်နေပါတယ်။ဒါကြောင့်မို့လို့ဒီအခြေအနေနဲ့ပတ်သက်ပြီးဦးမြင့်လှိုင်ကိုဘယ်လိုများသုံးသပ်မိလဲဆိုတာကျွန်တော်မေးပြစေခင်ဗျ။ဦးမြင့်လှိုင်ခင်ဗျ။ဟုတ်ကဲ့ခင်ဗျ။အခုလို့ပေါ့နော်ဒီဘက်အနောက်နိုင်ငံတွေပေါ့ဟလာစီးပွားရေးပိတ်ဆို့မှုတွေကိုခဏဆိုင်းငံ့လာရှိမယ်ရုပ်သိမ်းမှုကျူးစွာတာရှိမယ်နောက်တစ်ခါဟိုဒီကနေ့ဆိုလို့ရှိရင်ပဲဂျပန်နိုင်ငံကနေပြီးတော့ဒီမှာနိုင်ငံကဟိုတင်ရှိနေတဲ့ကြွေးမိတွေရှော့ဖြစ်တဲ့ဟာမျိုးတွေရှိတာပေါ့နော်ဆိုတော့အခုလို့ဒီဒီဘက်ကနေပြီးတော့ဒီငွေကြေးဆိုင်ရာထောက်ပံ့မှုတွေနဲ့ဒီစီးပွားရေးပိတ်ဆို့မှုတွေကိုဟိုကျွန်တော်ဖြေကျော့ပေးတဲ့အိစာဆိုလို့ရှိရင်ဒီပြီးခဲ့တဲ့ကြာခဲ့ရွေးကောက်ပွဲမှာမျိုးသားဒီမိုကရေစီဖွဲ့ချုပ်ဟိုနိုင်ခဲ့တာလည်းရှိတယ်နောက်ဒီဦးသိန်းစိန်အစိုးရအနေနဲ့ပေါ့နော်ပြောင်းလဲတစ်ခုဖြစ်အောင်ဟိုလုပ်နိုင်တယ်လို့ဒီဘက်ကအယုံကြည်တာမျိုးလည်းရှိပါတယ်အဲ့ဒါကြောင့်မလို့ဒီဘက်ကနေပြီးတော့ဒီအမေရိကန်နိုင်ငံရဲ့ဝန်ကြီးဟာရိုဒစ်ကလင်တန်ကပြောသလိုပေါ့နော်သူတို့ဘက်ကသူတို့တို့ခုဟလာတိုးတက်မှုတွေရှိရင်ဒီဘက်ကဟိုပေါ့နော်တုံ့ပြန်မယ်ဆိုတဲ့သဘောနဲ့ဒီဘက်ကနေပြီးတော့ပြုံဆောင်ရတာလို့ကျွန်တော်အကြံပြန်ယူဆပါတယ်ဒါပေမဲ့အချိန်ထဲမှာပဲပေါ့နော်ဟိုစဉ်းစားရရှိတာကကျွန်တော်ဒီဆိုးရအထဲမှာကိုနိုင်ကဒီကျွန်တော်တို့ဒီစစ်ပူချုပ်ကြီးတွေကအခုရက်ဖက်ပြောင်းလာရဲဆိုပေမဲ့လို့အရင်လုံးကသူတို့ရဲ့ဟိုလုတ်ပုံတိုင်ပုံတွေပေါ့နော်စနစ်တွေဒီဟာတွေနဲ့အကားကြနေတဲ့လူတွေလည်းရှိနေတယ်နောက်တစ်ခါကျတော့ဟလာဒီအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကဒီလွတ်တော်အစည်းအဝေးတက်ပြီးတဲ့အခါကျလို့ရှင်အမဖွဲ့စည်းပုံကိုပြင်မဲ့ကိစ္စဆက်သဖြင့်ပေါ့နော်နိုင်ငံရေးအရာအတူအလျှော့လေးလိုရမဲ့ကိစ္စတွေရှိတဲ့အခါကျတော့ဒီဘက်အနောက်နိုင်ငံတွေကနေပြီးတော့ဟလာလိုအပ်တာလည်းပို့ပြီးတော့shop ပြလိုက်မယ်ဆိုလို့ရှိရင်လက်ရှိပေါ့နော်ဒီဥသိန်းစိန်အစိုးရပဲဖြစ်ဖြစ်ဂျန်တဲ့ပုံကိုယ်တွေပဲဖြစ်ဖြစ်ကျွန်တော်ပြည်ပြင်းကြောင်းလဲရေးတွေကိုဗမာပြည်သူတွေအတွက်တိတိယယောက်မလုတ်ဖဲနဲ့ဟလာလမ်းကြောင်းအနေများပြေဖယ်သွားမလားလို့ပေါ့နော်ဟိုစိုးရိမ်တာမျိုးတွေရှိတာပေါ့လေဆိုတော့ဟိုဒီဘက်နိုင်ငံတွေအနေနဲ့ကဟိုဥမာဆိုကြပါစို့ဟလာဒီစီးပွားရေးပိတ်ဆို့မှုတွေညှော့ပေးတာကစီးပွားရေးအခွင့်အလမ်းတွေကောင်းလာစေသလိုပဲတစ်ဖက်ကပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဒါတွေကလက်ရှိဒီအစိုးရအနေနဲ့စပွဲပိတ်ဆို့တာတွေကိုဖြေစီရောက်ခြင်းလို့ဂိမ်းပေါ့နော်ဟုတ်ကစားပွဲတော်မျိုးလုပ်တာလားဆိုတာမျိုးတွေကလည်းစဉ်းစားရရရှိနေတာဟုတ်ဒီတော့ဟိုဘာပဲဖြစ်ဖြစ်ပေါ့လေဟလာဟိုဘလို့ပြောင်းလဲမှုပဲလုပ်လို့ပေါ့ဟလာလက်ရှိအစိုးရအနေနဲ့မြန်မာပြည်သူပြည်သားတွေအတွက်ကိုအကျိုးရှိတာတစ်ခုခုလုပ်ပေးမယ်ဆိုရင်တော့ပြည်သူတွေကောင်းမယ်လို့ကျွန်တော်တို့ကြည့်ရပါတယ်ဒီလိုမှမဟုတ်ဖင်းနဲ့ဒီဘအစိုးရတွေပဲဖြစ်ဖြစ်လက်ရှိမှာအစိုးရပဲဖြစ်ဖြစ်ပြုမှုဆောင်ရွက်တရားတိုင်းသူကြီးသားတွေရဲ့အကျိုးနဲ့တွေးဖြီးပြီးတော့တစ်ပုံတစ်ခုဖြစ်သွားမယ်ဆိုလို့ရှိရင်တော့ဟာကျွန်တော်တို့ဒီပြီးခဲ့တဲ့အတိတ်ကအဖြစ်အဆိုးတွေပဲပြန်ရောက်မှာလို့ကျွန်တော်တို့စိုးရိမ်ပါတယ်ခင်ဗျဟုတ်ကဲ့ခင်ဗျ
ဒီစီးပွားရေးပိတ်ဆို့တန်ခမ်းမှုတွေကိုပြန်လည်ဖြေလျှော့ပေးမယ်။ဟာရာယီဆိုင်ကပေးမယ်ဆိုတဲ့စကားတွေထွက်လာတဲ့အချိန်ကဒီတခြား ဒီရလအဖြစ်ကိုကြည့်ပြီးတော့သူတို့ကစဉ်းစားပြီးမှာပါဆိုပြောထားတာ။ဒါပြီးတော့ EU အဖွဲ့ကမြန်မာနိုင်ငံပေါ်မှာချမှတ်ထားတဲ့ဒီစီးပွားရေးပိတ်ဆို့မှုတွေကဘာတွေရှိမလဲเนาะ။ကျွန်တော်တို့အကြမ်းမြင့်သိတာကတော့ဒီမြန်မာနိုင်ငံကသွားပြီးတော့ပြည်သူ့ကော်မတီရဲ့ရင်းနှီးမြှုပ်နှံမှုတွေမလုပ်ရဘူးဆိုတာမျိုးတွေဟဲ့လား။နောက်ပြီးတော့ဒီတစ်တူတပ်တူတို့စတဲ့ဒီအပေါ်ရန်ကြောင်းမြေရနာပစ
Mare, EU, Poye, the CY Muarade for Mare, Pobu, and Sasashima, Tamale, and a general, and Ali Johnny, Piobiava Lakna. Okay, Bakina. Body Chamata, Body of the Minnesota. Okay, ba. So the gay, the EU get sanction, Mona, the Mabiko, Peso, Yu Musuraga. American ဆိုရနဲ့ရှင်ကြည့်လိုက်လို့ရှင်တော့တော်တော်လေးကိုဟိုသိနေပါတယ်အဓိကအချင်းသူကဟိုဘဲကိုပူသွားလဲဆိုတော့ကျွန်တော်တို့ဥစားပေါ့စိတ်ပိုင်းဆိုင်ရာပေါ့ရုပ်ပြပိုင်းဆိုင်ရာအဲ့ဘက်ကိုပို့ပြီးတော့ထောက်ခံမှုပေးပါတယ်အဓိကကမြန်မာပြည်ကိုအထင်အားစေတဲ့ဒီစီးပွားရေးပိတ်ဆို့မှုကဘယ်ရလာလဲဆိုတော့အမေရိကန်အစိုးရရှိရလာတာပါဆိုတော့ဒီ UK နိုင်ငံဆိုလို့ရှိရင်လည်းတို့ဘောဒီမြန်မာအစိုးရပိုင်းဒီမြန်မာအစိုးရပေါ့နော်အဲ့ဒီထက်ကစကားဆောင်နေထက်ကနေပြီးတော့လူခွင့်ချုပ်ဖောက်တဲ့ပုံကိုယ်တွေဒါမှမဟုတ်ရှင်ဒီရုပ်စာပေါ့သူတို့မင်းမြောက်ဥစ္စာပေါ့မင်းအနာမှာကစားနေတဲ့ဒီမတမာတဲ့စီးပွားရေးလုပ်ငန်းရှင်တွေကငွေကြေးတွေကိုသူတို့ချုပ်ထိန်နေဆိုတဲ့ဟာတွေလည်းရှိပါတယ်ဒါပေမဲ့အားရကြီးကတကယ်တကယ်ကြီးလိုက်တဲ့ခါကျတော့
ဒီအေယူကစန်ရှင်ပေါ့နော်မြန်မာပြည်မှာအပြည်ပြန်ပြန်ရုပ်သိမ်းနေမယ်ဆိုတဲ့အရာဟာဆိုလို့ရှိရင်တော့ဒါကဘာပဲပြောပြောတစ်ဖက်မှာဒါလေဟိုဦးသိန်းစိန်ခေါင်းဆောင်နဲ့ဒီပေါ့ပြောပြပြပြောင်းလဲမကူလူလာတဲ့အဖွဲ့ပါကိုတစ်ဖက်ကအားပေးရရောက်တယ်လို့တစ်ဖက်ကလည်းဒီပေါ့နည်းနည်းကောင်းပါတယ်ရင်းနှောင်းကစစ်ဘိုလ်ချုပ်ကြီးတွေတို့တွေကိုလည်းဒီတကယ်လို့ပေါ့နော်ပြန်လဲပြီးတို
တဲ့ပိတ်ဆို့မှုတွေပြန်လဲရောက်လာနိုင်တယ်ဆိုတော့အချက်ပေါ့နော်အဲ့ဒါကိုအားလုံးကိုပြထားတယ်ဆိုတဲ့အခါကျတော့ဒီအခုလုတ်လိုက်တဲ့အရာကတော့ strategy ရတော့တော်တော်လေးကိုဟိုမှန်ကန်တဲ့ဆုံးဖြတ်ချက်တစ်ခုလို့လည်းပြောလို့ရပါတယ်အခုသဖြင့်တော့ကျွန်တော်တို့ဒီလက်နက်ပိတ်ဆို့မှုတွေကိုဆက်လက်ပြီးတော့ထိန်းသိမ်းထားတဲ့အရာကိုကျွန်တော်တို့အရင်မဲ့သဘောကျပါတယ် UK နိုင်ငံအနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ UK ကသူတို့ကခေတ်ဆက်ဆက်ကတော့ကျွန်တော်ဒီ sanction ဘက်ကနေကသူထောက်ခံလာတယ်။ဒါပေမဲ့ EU position ကိုကျွန်တော်ပြန်ကြည့်လိုက်တဲ့အခါမှာ EU မှာသူတို့အားလုံးမရှိတဲ့နိုင်ငံတွေကြားထဲမှာသူတို့ဒီ sanction ပေါ့မြန်မာပြည်ကိုထားဖို့ကိုသူတို့တော်တော်လေးဆွေးနွေးတဲ့အခါမှာတော်တော်လေးကိုအခြေလက်ဆွေးနွေးရတယ်ရှိပါလေ။ကျွန်တော်မနေ့ကဆိုလို့ရှိရင်လည်းကျွန်တော်တို့ဟိုဗီဒီနိုင်ငံဝန်ကြီးဌာနမှာကျွန်တော်ကိုယ်တိုင်လည်းအစည်းအဝေးသွားတက်ခဲ့ပါတယ်။ကျွန်တော်တို့ update လုပ်တဲ့ information တွေဒီ David Cameron သွားတဲ့ကိစ္စတွေမြန်မာပြည်ရဲ့လက်ရှိအခြေအနေတွေပေါ့အဲ့ဒီကိစ္စတွေကိုကျွန်တော်တို့ update လုပ်တယ်။အဲ့ဒါဘာရှိလဲဆိုတော့ဒီပြင်သစ်လိုနိုင်ငံမျိုးအီတလီလိုနိုင်ငံမျိုးစပိန်လိုနိုင်ငံမျိုးတို့တွေကဒီစီးပွားရေးပိတ်ဆို့မှုတွေကိုလုံးဝကိုဖယ်ရှားကျင်တယ်။တချို့တိုင်းပြည်တွေဆိုလို့ရှိရင်ကျွန်တော်တို့ပုံမှန်ပြီးသိရတာကဒီလက်နက်ပိတ်ဆို့မှုတော့မှမထားကျင်ဘူးဆိုတဲ့တိုင်းပြည်တွေတော့ရှိတယ်ဆိုတဲ့အနေထားတွေရှိတယ်ပေါ့။အဲ့ဒီကြားထဲမှာအခုနောက်ဆုံးတော့တို့အခြေလေပေါ့ဒီလိုမျိုးပေါ့သဘောတူညီချက်တစ်ချက်ပေါ့နော်တို့ရအောင်ချလိုက်တယ်။တနည်းခဏဆိုင်းရလိုက်မယ်အခြေအနေကိုကြည့်မယ်။ဒီပေါ်မှာကျွန်တော်တို့ဒီမြန်မာဒီမိုကရေစီလှုပ်ရှားတဲ့လူတယောက်နဲ့ကျွန်တော်တို့ခေတ်ဆက်ဆက်ကဟုတ်ကဲ့ run step ပေါ့လေကျွန်တော်တို့လည်းတောင်းဆိုလာတယ်နောက်တစ်ခါကျတော့ကျွန်တော်ရဲ့ခေါင်းဆောင်လူစုခေါင်းဆောင်ဒေါက်ဆန်းစုကြည်ကိုတိုင်ကလည်းဒီ suspension ပေါ့ခဏဆိုင်ငံတော့သူကလည်းထောက်ခံတယ်ဆိုတော့ကျွန်တော်ဒီအရာကိုကြည့်ရတာဖြစ်ရင်တော့ဒီမြန်မာပြည်ပေါ့နော်တစုံတရာရှေ့ကိုရွေ့သွားနိုင်မယ့်အလားအလာလည်းရှိနိုင်တယ်နောက်တစ်ခါကျတော့ဒီမြန်မာပြည်မှာပေါ့ဥပမာဆိုလို့ရှိရင်အရင်တော့စီးပွားရေးတန်ခတ်မှုတွေကြောင့်ကျွန်တော်တို့ဒီ NASM တွေကအစနိုင်ငံတကာအစိုးရတွေကနေပြီးဥပမာ American လိုနေရာမျိုးကဒါမှမဟုတ်ရှင်ဗီဒီယိုနေရာမျိုးကတန်တန်းပြလို့မရတာတွေရှိတယ်ကျောင်းဆရာမတွေကိုယ်တိုင်တင်တန်းတွေတက်လို့မရတာတွေရှိတယ်။ဆိုတော့ဒါမျိုးတွေကင်းလို့သွားမယ်ဆိုလို့ရှိရင်တော့ခုနကပြောသလိုပေါ့ reputation risk လို့တော့ခေါ်တာပေါ့အင်္ဂလိပ်လို။ပမာလို့ဆိုရင်တော့ကျွန်တော်တို့ဒါ so big for suit ပေါ့ဒီ sanction ကြောင့်ဖြစ်နေတဲ့ဟာမျိုးတွေကနေလေလွတ်သွားမယ်ဆိုလို့ရှိရင်တော့ပြည်သူတွေရှိလို့ဒါတဲ့ကိုအကူအညီတွေရောက်လာမယ်။
အဲ့တော့ကကြတော့ဒီအရာတွေကိုဘယ်ကိုသွားသလဲဆိုတာကိုကျွန်တော်သိနိုင်မယ်ဆိုရင်တော့တော်တော်များများအကျိုးရှိလာမယ်။တစ်ချိန်ထဲမှာပဲကျွန်တော်ဒီ အဲ့တော့အခုဦးမျိုးသိန်းပြောသလိုပဲပေါ့ဒီ ဟိုပြောရမယ်ဆိုရင်တိရမှုမရှိလာပါဘူးသူတို့ဥရောပမလာလို့ရှိရင်တခြားအရှိအရှိပဲလာအာရှဘဲကိုသူတို့သွားလို့ရနေတာပဲအဲဒါပြင်ဒီအစိုးရဘက်ကခေါင်းဆောင်တွေရဲ့ငွေကြေးဌာနတွေမှာလာပြီးတော့မထားရအောင်ဒီပေါ်မှာသူတို့ကနေပြီးတော့ဟိုထိန်းချုပ်ထားမယ်ဆိုတာဒါလည်းပဲခုနပြောသလိုပဲဒီအာရှလက်နက်ပဲရှိပါတယ်ဟုတ်ပါတယ်နည်းနည်းပဲရှိပဲလက်နက်ပိတ်ဆို့မှုဟုတ်ကဲ့ဆက်လက်နက်ပစ္စည်းဒီရ
ော်ဒီတော့ဒီရာကတော့နည်းနည်းအကြည့်နာတာပေါ့လေဒီအမေရိကန်ကတော့အများကြီးပဲသူတို့ကအလုံးရင်းနဲ့သူတို့ချမှတ်ထားတာအဲ့ဒါကတော့တော်တော်လေးပဲမြန်မာအစိုးရအတွက်ကိုထိတာဟုတ်ဒါကြောင့်လည်းပဲသူတို့ကဒီစီးပွားရေးတန်ခတ်မှုကိုပြန်ပြီးတော့ရုပ်သိမ်းစေချင်နေတာဒီတွင်မှာရှိနေတဲ့နိုင်ငံရေးလောကကပုံကိုယ်တွေကိုလည်းကျွန်တော်တိခောက်မေးမြန်းကြည့်ပါတယ်ဟုတ်ကဲ့အကြောင်းကြောင်းကြောင်းပေါ့ဒီနေ့တော့ကျွန်တော်တို့ဒီထဲမှာတော့မပါနိုင်ဘူးပေါ့ဒါပေမဲ့တို့ကလည်းပဲပြည်တွင်းမှာအခြေအနေကရေရာရာမရှိသေးတာမို့လို့အခုအချိန်မှာတော့ဖြစ်ရင်စောင့်ကြည့်ရမယ့်အခြေအနေပဲရှိသေးတယ်ပြန်ပြီးတော့ရုပ်သိမ်းဖို့ဆိုတာလည်းတော့စောမယ်လို့တို့ကထင်နေကြတာဒါအမှန်ပါပဲဒီအမေရိကန်မှာဆိုလို့ရှိရင်တော့ဩဇာတိတ်ကမှရှိတဲ့ဒီအထက်လွှတ်တော်အမတ်တွေကမစ်မကော်နယ်တို့နောက်ပြီးတော့ဂျိုးဆက်ခရိုလီတို့ကဒီပြောနေကြတာတော့ဒီမြန်မာနိုင်ငံအခြေအနေကိုစောင့်ကြည့်ဖို့လိုသေးတယ်အခုအချိန်မှာရုပ်သိမ်းဖို့ဆိုတာကတော့တိတ်ပြီးစောလုံးတယ်လို့လည်းပြောနေကြတာပဲအခုလောဆယ်ကတော့ suspension ပေါ့လေခဏဆိုင်ရနေဆိုတော့ကျွန်တော်ထင်နေဒါကလေဒီဟာပေါ့ right time နဲ့ right action လို့ပေါ့နော်မှန်ကန်တဲ့အချိန်နဲ့မှန်ကန်တဲ့အရေးယူမှုတစ်ခုကိုလုပ်တယ်လို့လည်းကျွန်တော်တို့သုံးသပ်မယ်ဆိုရင်လည်းရတယ်ခင်ဗျာဘာကြောင့်လဲဆိုတော့တကယ်လို့သာဟိုတစုံတရာပေါ့နော်ကျွန်တော်တို့ကအရန်ကိုနှောက်နေမယ်ဆိုလို့ရှိရင်လည်းဥပမာဆိုလို့ရှိရင်ဒီဘက်ကပေါ့နော်ဒီအနောက်တိုင်းကတိုင်းပြည်တွေပဲဖြစ်ဖြစ်ဒီမိုကရေစီဘက်တော်သားတွေရပဲဖြစ်ဖြစ်ဟိုကပေါ့ကျွန်တော်တို့ကိုယ်တိုင်ကလည်းဂတိမတည်ဘူးစစ်အစိုးရကဲ့သို့ပဲဂတိမတည်တော့သူတွေများဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်ခုနကဖြစ်ဖြစ်ကြောင်းလေးကိုလူကျင်တဲ့ပုံကများအတွက်ကိုလည်းတစ်ဖက်မှာကသူတို့မှာပြောပွင့်မပါတူပေါ့နော်ဒီတောင်းမာတဲ့လူတွေအုပ်စုရှင်မှာတို့လည်းမျက်နှာငယ်စရာလည်းတစ်ဖက်ဖြစ်နေတယ်။ဆိုတဲ့အခါကျတော့အခုလိုပေါ့ဒီ action တစ်ခုကိုကျွန်တော်တို့ control ပေါ့နော် shift လဲတူတာနောက်လဲဆုတ်တာပေါ့နော်။အခုလက်ရှိအခြေအနေကတော့လုံးဝကိုသားရွှေဦးထမ်းလာတာကိုမြင်ကြပါတယ်ဆိုတဲ့အနေထားမျိုးကိုရှိနေသေးတယ်။အဲ့ပုံမှာမူတည်ပြီးတော့မြန်မာပြည်ရဲ့ကောင်းကျိုးဆိုးကျိုးပေါ့။အဲ့ဟာကဘယ်နေရာကိုသွားမလဲဆိုတော့ဦးသိန်းစိန်အစိုးရကဘလောက်ထိအောင်ကျွန်တော်တို့တို့ရဲ့စကားပေါ်မှာကျွန်တော်ဒီလက်တွေ့လောက်ကမှုတွေနဲ့သတိပြနိုင်မလဲပြည်သူတွေပုံဘယ်လိုမျိုးလုပ်ပေးနိုင်မလဲပေါ့နော်ဥပမာဆိုလို့ရှိရင်ပြည်သူတွေဆိုလို့ရှိရင်အခုဆိုအရန်ကိုစည်ရင်းမွမ်းတည်မှုတွေရှိတယ်။နောက်အခုလျှက်စစ်တအားဆိုလို့ရှိရင်လည်းကျွန်တော်တိုင်းပြည်မှာကအရန်ကိုလိုအပ်နေတယ်။ဆိုတော့ကျွန်တော်မြန်မာပြည်က gas တွေထွက်တယ်လျှက်ဒီဒေနန်တွေထွက်တယ်ပဘာတန်ကွေတွေထွက်တယ်။ဒါပေမဲ့မြန်မာပြည်ကဖောင်စီးနဲ့ရင်ငတ်နေတယ်။ကျွန်တော်ပြည်သူတွေခင်ဗျာဒီဖျောင်းနိုင်ပြီးနဲ့နေနေရတယ်။ဆိုတော့ဒီလိုအခြေအနေမျိုးတွေရှိနေတယ်ဆိုတော့ပြည်သူတွေကလည်းတော်တော်လေးကိုသူတို့ကအပြောင်းလဲစေဆုံးပြကိုလိုလားနေတဲ့အနေအထားမှာရှိတယ်လို့လည်းကျွန်တော်စကားပြောကြည့်တဲ့အခါမှာသိရတယ်လေဆိုတော့တကယ်လို့သာကျွန်တော်တို့အတိုင်းပြည်ကအခုဒေါန်ဆန်းစုကြည်ကိုယ်တိုင်ကလည်းကျွန်တော်တို့ဒီပါလီမန်နဲ့ကိုဝင်ဟိုပါရွေးချယ်ခံထားပြီပေါ့နော်ဒီလာမယ့်မန်ဒီတိုင်တက်မတက်ရတော့မသိစားသေးဘူးသို့တော်လည်းပြည်သူကသူတခဲနဲ့ထောက်ခံထားပြီဒေါန်ဆန်းစုကြည်ကလည်းပြောရဲသူကဒီပါလီမန်ထဲကနေပြီးတော့ဒီဟာပေါ့နော်အခြေခံဥပဒေပြဿနာတွေကိုသူလုပ်မယ်စူးစမ်းမယ်တိုင်းပြည်ငြိမ်းချမ်းရေးရရှိဖို့လို့အတွက်လည်းစူးစမ်းမယ်မြန်မာပြည်မှာဥပဒေစိုးမိုးရေးအတွက်ဒီစူးစမ်းမယ်ဆိုတဲ့အခါမှာပြည်သူတွေကတခဲနဲ့ကိုဒီအပြောင်းလဲကိုလိုချင်နေတဲ့ပြည်သူတွေကသူတို့ကိုယ်တိုင်ကိုပဲတကယ်ကိုတက်တက်ကြွကြွနဲ့ဒေါ်စုကိုဝိုင်းပြီးတော့ပခုံးထမ်းတင်နေဝိုင်းပြီးတော့ထောက်ခံနေဒါအပြင်ဒီ2012ဆိုတာက43နေရဟုတ်ပါတယ်ဒါပေမဲ့2015ကိုမျောလင့်ပြီးတော့ဒီဒေါ်ဆန်းစုကြည်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုမျောလင့်တဲ့ကြည်နဲ့အားကိုးပြီးတော့သူတို့ကတကယ်လို့အာဏာရလာရင်အမေစုကသမရဖြစ်လာရင်ဆိုတော့ညွန်လက်ချက်တင်နေဆိုတဲ့အခါကျတော့ဒီအချိန်မှာကျွန်တော်ဒီလမ်းစာကိုခင်းထားတယ်ဆိုတဲ့ဟာကလည်းတသုံးတရာအဖြစ်တော့မှန်ကန်သောလုပ်ဆောင်မှုအဖြစ်နဲ့လည်းကျွန်တော်တွက်မယ်ဆိုတော့လည်းတွက်လို့ရမယ်လို့ထင်ပါတယ်ခင်ဗျဟုတ်ကဲ့ဒီစီးပွားရေးတန်ခါပေးဆုံးမှုတွေကိုပြန်ပြီးတော့ရုပ်သိမ်းပေးမယ်ဆိုတဲ့နေရာမှာ
one down it, a buying a row, but do the less solution, the NGO, a poor zero, the Ruriga, Pivaga, a tall bunny, Yama, the Ruga, who be Rima, Lumui Longanigo, Tunjan, Lunaima, Pede, now below, yeah, your own a Pida Galati, and now Nangani, American, okay, the Nangan Yama, yeah, your Pija is a row. Tanka Peso Murigo, you think payment solution, the Longani, Nai Tunjan, Mavis will be NGO, a poor one down it, but I jar. Come in like your own. โอเคปกติจริงๆตรงแต่จริงๆเลยโซลูชั่นเนาะอืมพวกเราเนี่ยเราป่วนเล่นเปล่าอ่ะอารมณ์อ่ะโหไม่ยาได้โหหลีบ่มาตัดปูป่ะเนาะสายอ่ะโหสุบนี่แหละโหเบดองตั้มแก่มั้ยสุดาไม่ติดแหละโหหลีบ่ตัดสีเนี่ยโซลูชั่นเนาะโหยัตนาก็อะคู่คนน่ะโดนแล้วสอดๆกูจะเลยดีมาก็ဟုတ်တယ်မျိုးသားအခုလောလောတည်းဟလာဟိုမျိုးသားဒီမိုကရေစီဘာလို့စอดๆတက်မယ်မတက်ဘူးဆိုတာဒါကတပိုင်းဒါကကျွန်တော်တို့မြင်ရတဲ့ การจัดที่อย่างสุดเลยอันนี้จะติดต่อไปในคู่เวชีได้ไอ้เนี่ยที่จะติดสามอยู่ดิชื่อเนี่ยแหละดาก็โอ้สุดต่อไปแล้วก็ดิอสูรไปไปมาสุดเลยอุตส่าห์เนี่ยดิพิมพ์จองเลยหลุดดิอ่ะบลาดิช้อมวนเลยดิอุตส่าห์เนี่ยพิมพ์จองเลยหลุดงานนี่กูไม่พิเศษเลยปกูเนี่ยอ่ะบลาดิสิมาเลยสอดีฮะดีๆๆเจตนาก็เลยไม่ติดอู นอกจากคุณน่ะตัวดูโกเมเนี่ยสนใจมาตัวเลยตนเราล่ะเนี่ยๆนี่ลงเลยเนี่ยๆนี่ลงတော့ล่ะเตียนพ่อเนี่ยเราสึกาเปล่าจีได้คําอ่ะเตียนพ่อนี่กูอู้อ๋อเมงก็ปีเดอขွင့်ยีดิฉีนี่ดิล่ะไอ้ห่านี่เนี่ยอู้อ๋อตองอ่ะตั้วพี่တော့กระฉิ่นพ่อโตได้สึกาเนี่ยอ่ะบ่ามาไม่ใส่กูอผู่เนี่ยอเมเว้ไอ้หนูขึ้นเนี่ยสอดใต้หน้าคุณน่ะตัวได้ซีโลนี่ญาติเปลี่ยนเลยตะเมยีสรแล้วบ่ามาไม่ติดเสียว အခုဆိုရင်ဟလာဟိုဒီနေ့ဆိုရင်မှာဂျပန်ကအကျွေးသူတို့ရှော်လိုက်ပြီးနောက်တစ်ခါဂျပန်ကနေပြီးတော့အင်းနဲ့အားနဲ့ယင်းနှုန်းလာနိုင်တယ်ဆိုတော့အခြေအနေသူတို့မြင်နေရပြီဆိုတော့အဲ့ဒီအခါမှာဟိုကျွန်တော်ပထမအရုံးကကြားခဲ့တာရှိတယ်ကြားခဲ့တာကဘာလဲဆိုတော့ကျွန်တော်ဟိုပြီးရတစ်ခါပါပဲဆွေးနွေးပါတယ်ဟလာအတိုက်ခံတွေကိုဟိုဘောနော်တော်တော်လေးတင်းတင်းကြပ်ကြပ်ပြီးတော့ ဟိုတက်တာပဲအုပ်ဆိုးမဲ့ပုံစံမျိုးတွားမလားပေါ့အဲ့လိုတွားမယ်ဆိုလို့ရှိရင်အခုလိုမျိုးကျွန်တော်တို့ဟလာအစိုးရမဟုတ်တဲ့ဖွဲ့စည်းတွေကိုကျွန်တော်တို့ဒီဘက်ကပြီးတဲ့အကူအညီတွေဟာနောက်တစ်ခါကျွန်တော်စီးပွားရေးဖြေလျှော့ပေးကြတဲ့အခုဆိုရင်ဥမာဂျပန်ကအလုံးကြီးနဲ့လာမယ်ဟလာအမေရိကန်ကလည်းယူရယူဆေးရနေလို့ပါလို့ဆိုတာဒါအကူအညီတွေကလူသားချင်းစာနာရေးအကူအညီများလားဒီငွေချေးတွေဒီအကူအညီတွ
Pure, Pizutialwe, Shantane, Hala, now Tagnet, maybe Tuan Idea, Taunia, she did it. She ran the Lanyan to Waragaro, or all of the Pugolimene, do it. โดยที่ไม่เข้าไปในตัวเชื่อมาสุบาร์กูเชื่อใจเชื่อมือจะก็จูซานี่เนี่ยพูนเองลูกพ่อสิลูกบาร์สุราเล่เชื่อใจว่าเชื่อแล้วไหนไหมฮัลโหลฉะนั้นที่เนี่ยคุณอาลูกบอกคุณอาก็นั่งเงียบกับบอกดีเอ็นจีโอเอวันละไหมเสียสุริวันละไหมสุแต่คุณอาลูกบอกกูไม่เชื่อเรื่องตรงที่อยากวิสปัจจุบันบ่เนาะเพียงที่ไม่บอกเนาะฉะนั้นสังเกตมาตัวรู้ที่บ้านไปยังตั้งอยู่มาตั้งวันศุกร์ตัวรู้จะมีมาอีกวันศุกร์ตั้งยังนี่กันเลยตัวรู้สังเกตมาตัว
through Pure Bolly. So dynamic of your monitor about salary of funky natural through Pure. Pure as you know, the about democratization process about democracy, you know, the South Lazem are the Suyam who get a poison in our Kanglabu, Sura Hagala, Yango Yichirao. And to the general, you know, the American Lu, UK Lu Nanga, Umadu Tavro, who saved the children who harm you. He I knew harm you got to go when I have to know the whatever. So Duruchi and even Nipin Yaru Baru Geno Yanang. That check was not PDM, CSU, a fifth lady. The Kanaka CBO local, a community based organization lady. Ah, Lady Ganigo, Chapin, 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 like your team, eh? The Hariga institution in Chalabido. Nemagma Lessing solution, no Biome solution. Institution Kakaima Shida Solo. Nakula Beshida Lubioya, Dama Lucia, the Kubelu of Yoluya, Palace or that's it. Sitta got well organized. No one would do Anna Utare, Banana Utare, institution Kakaima Shida. To the other general institution in a Piolu Yare Hagata, General Pono Giribo. Pono Giri, those on a Pono Giri, but the Manebo, not to our Albino Pato. The Gatta General Catero, the total democracy Jabi de Maga, the institution, independent institution, Gunalu, what he has to assume, who get poor city to temple at the EGA, the point free like Chen Apche, Suya Mahoto, poor city, the Zundia Chepian Lame, Pidu Rigurangani, Pawan Lame, so
ကိုနာကူမင်းကိုနိုင်တဲ့လှုပ်ချင်တဲ့ပွင့်လင်းအဖွဲ့အစည်းတို့ကိစ္စမျိုးတွေပုံမူချက်ပြလာမယ်နောက်ကကြတော့ဘီဒါအင်စတီကျူလို့ကျွန်တော်တို့ပညာပင်တဲ့အဖွဲ့အစည်းတွေပြည်သူတွေကိုပညာပေးတဲ့ဟာတွေပုံမူပြီးတော့ပွင့်လင်းလာမယ်တခါပြည်သူတွေကိုယ်တိုင်ကလည်းတူတူကနေပြီးတော့ပါဝင်လာတဲ့အခါမှာဆိုလို့ရှိရင်တော့ပုံမူပြီးတော့ဒီဟာပေါ့ ဒီအစိုးရကိုချက်ကန်ဘယ်လန့်စာပုံမူပြီးတော့ကောင်းမွန်လာမယ်လို့တုံးသက်တယ်ဒါပေမဲ့တစ်ဖက်ကကျွန်တော်အမေရိကန်နဲ့ဒီ UK ရဲ့အစိုးရရဲ့စိုးရိမ်မှုပေါ့နော်ကကြာဒီ EU ရဲ့စိုးရိမ်မှုအဲ့ဒါကဘာလဲဆိုတော့သူတို့ကတော့ထုံးစံတိုင်းအရင်ရှင်စီပွားရေးစနစ်ဖြစ်တယ်သူတို့ကပရိုဗီဇနက်ဆိုပြီးတော့လည်းသူကကြီးညာထားပါတယ်အထူးသဖြင့် UK လိုနိုင်ငံမျိုးကဒီကွန်ဇာဗေးတစ်အစိုးရဆိုတာကသူကဒီစီးပွားရေးလုပ်ငန်းကိုတိတ်ဥစားပေးတဲ့အစိုးရအဖွဲ့ဖြစ်ပါတယ်အခုမြန်မာပြည်မှာကကျွန်တော်တို့ဂျီနန်လိုဟာမျိုးတွေတဘာတန်းဝင်လိုဟာမျိုးတွေရှိတယ်တခါမြန်မာပြည်က ဒီတရုတ်ပြည်ပြည်ရဲ့တကယ်ကိုပွင့်လင်းလာမယ်ဈေးကွက်ကြီးအဖြစ်သူတို့ကမြင်ထားတဲ့သိထားတယ်ဆိုတော့အောက်ခြေမှာသူတို့ပါသူတို့လှုပ်ဝပြီးတော့လေသူတို့စာတန်းတွေပါတယ်ကောက်ထားတဲ့အရှိတယ်ဆိုတော့လေကျွန်တော်ကြားမှုတယ်ခုလိုလိုစေကကြည့်ဖြစ်စီမကြိုက်ဖြစ်စီဒီ Sanctions ရှိတဲ့အခါမှာတရုတ်အပါဝင်အာဆီယံလိုနိုင်ငံတွေကဝင်ပြီးတော့ investment လုပ်တယ်အထူးသဖြင့်တရုတ်ကအများဆုံးလုပ်တဲ့အခါမှာမြန်မာပြည်ရဲ့စီးပွားရေးကြီးအားလုံးနီးပါးပေါ့နော်ဒီနိုင်ငံကြီးနီးမြုပ်နှံမှုကတရုတ်လက်ထက်မှာတော်တော်များပါသွားတယ်ဒီဟာကိုဘယ်သူကသိနေဆိုတော့အမေရိကန်ကလည်းသိရင်ယူကေကလည်းသိရင် အဲ့တော့ရင်းနှီးမြှုပ်နှံမှုတွေလုပ်မယ်ဆိုလို့ရှိရင်အဲ့ဒီပြည်ပကော်မတီတွေနဲ့ဒီပြည်တွင်းကနေပြီးအစိုးရနဲ့နှီးစပ်တဲ့အတိုင်းအဝိုင်းကနော်စားကြစီအကုန်စားသွားပြီးတော့ပြည်သူတွေအတွက်ကတကယ်တမ်းလက်တွေ့မှာအကျိုးမရှိပဲဖြစ်မှာလို့စိုးရိမ်ပူပန်နေလို့ရှိတယ်အဲ့ဒါကတော့ကျွန်တော်တို့လည်းအရင်ကစိုးရိမ်ပါတယ်ဟုတ်ကဲ့ဆိုတော့ကတော့အမှန်တော့ဒီကဘောဒီတကယ်တိုးတက်တဲ့တားပ
ုံငံမှုဥပဒေဆိုတာကိုတကယ်ကိုတောင်းဆိုအောင်ကျွန်တော်ပြဌာန်းပေးဖို့လိုပါတယ်။ဥမာဟိုလက်ပင်ရတော်ခေါ်တဲ့စနစ်ကမြန်မာပြည်မှာကြီးစိုးလာတာကြပြီ။ဒါပြန်ကျွန်တော်တို့ဒီဥပဒေစိုးမှုဆိုတာမရှိဘူး။ဒါပြန်ကိုကျွန်တော်ကကအကျင့်ပြတ်ဆက်ဆံမှုတွေနေရာတကာမှာပြန့်နှံ့နေတဲ့အခါကျတော့ဒါကတော့ကျွန်တော်တို့အားလုံးပဲစိုးရင်တဲ့အချက်ဖြစ်တော့လို့ဒါကိုမဖြစ်အောင်ကျွန်တော်ဝိုင်းဝန်းကာကွယ်ပြီးတော့ကျွန်တော်ထောက်ပြမှာလဲကျွန်တော်အားလုံးရဲ့တာဝန်မလဲဖြစ်ပါရဲ့ခင်ဗျာ။ခုရှိရဲ့ကိုမျိုးတဲ့ဟိုဒီဒီလက်ရှိကျေးဇူးကခုနဒီ investment ပေါ့နော်စီးပွားရေးနည်းပြည့်မှုကြည့်ရလဲပါတယ်ဟဲ့လားစီးပွားရေးနည်းပြည့်မှုတဲ့ခုနပြောသလိုအမတရုတ်တဲ့ကအများကြီးပါတယ်ဒီဘက်ကမရဘူးလားဆိုတဲ့ဟာမျိုးတော့မဖြစ်နိုင်ဘူးဘာလို့ဆိုတော့ဟိုလက်ရှိဒီတိုင်းပြည်အခြေအနေကိုကဟိုပြောလို့ရှိရင်ဟာလားတရုတ်ပစ္စည်းတွေမကောင်းဘူးတရုတ်ရဲ့ရင်းနှီးမြှုပ်နှံမှုရဲ့ဆိုးကျိုးကိုကျွန်တော်ဒီဘက်မှာပြည်သူတွေကခံစားနေရဆရာခံစားနေရတယ်ခုလက်ရှိတစ်ခါမှဖြစ်တဲ့စိန်ခေါ်မှုကဘာလဲလို့ဆိုတော့ခုနကဟိုလာကွန်မြူနတီကျွန်တော်ဆွေးနွေးတယ်ကျွန်တော်ဒီအခြေခံ civil society ပေါ့ဟာလာဒီဘက်မှာဇာတ်လို့လည်းပြောလိုက်မယ်ဟာလာလူမှုအဖွဲ့အစည်းတွေဒီလိုဖွံ့ဖြိုးတိုးတက်ဖို့အတိုက်ခံတွေဖွံ့ဖြိုးတိုးတက်ဖို့အတွေးခေါ်တွေဖြစ်လာဖို့ဘယ်လိုကိစ္စလိုမျိုးကိုလက်ရှိအစိုးရအတင်းမှာပါတဲ့အချို့ပုံပုံတွေကလုံးဝမတတ်ဘူးသူတို့ကရှစ်ခတ်ပြီးတော့ပြောလို့မရဘူးဘာလို့လဲဒီဦးသိန်းစင်ကနေပြီးတော့ဟာကျွန်တော်တို့ဒီတူမီကောင်းလေးတွေလုံနေရဲဆိုမှဒီဘက်ကဟာဖြေရုံမှုတွေကကျလာမှာကျလာတဲ့အခါမျိုးမှာသူတို့ဘာဖြစ်လို့ဒီဘက်ကခဏပိတ်ဆို့မှုတွေကိုလိုချင်တာလဲဆိုတော့ခုနကဥက္ကမကြီးရှင်းတာလို့ပဲဂျင်းကြီးလုံးတဲ့မှုတွေလာလို့ရှိရင်ပတ်သက်တဲ့တွေရမယ်ဒါကဟိုအလွယ်ဆုံးပတ်တဲ့နည်းပဲဟာသူကအဲ့လိုပတ်သက်တဲ့လူတွေရဖို့ကရပိုင်တော့အတော်လေးများနေတယ်အဲ့ကျွန်တော်တို့အနေနဲ့ပြောဟောလာဥပဒေတွေပြင်ဖို့လို့ဘာလို့ညစသဖြင့်ကလက်ရှိအခြေအနေရဗျာရှင်းရှင်းလေးပြောမယ်ဒီပုဂ္ဂိုလ်တွေလုံးချင်တယ်မရှိသေးဘူးဗျာအဲ့ဒါကပြဿနာဟုတ်ကဲ့ဦးမြင့်နိုင်ကျွန်တော်တို့အချိန်ကနည်းလာပြီခင်ဗျာအဲ့တော့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့မူလကျွန်တော်တို့ပြောနေကြတဲ့ဇာတ်ကားလေးဘက်ကိုပြန်လှည့်ရမယ်ဆိုရင်တော့ညီကောင်းချုပ်အနေနဲ့ကျွန်တော်တို့10မိနစ်စီလောက်ကျွန်တော်ဆက်ပြီးတော့ပြောကြတာပေါ့ဟိုခုနကပြောသလိုဒီစီးပွားရေးပိတ်ဆို့မှုတွေကိုပြန်လည်ပြီးတော့ရုပ်သိမ်းလိုက်မယ်ဆိုလို့ရှိရင်ဒီအစိုးရမဟုတ်တဲ့အဖွဲ့အစည်းတွေဒီ NGO အဖွဲ့အစည်းအနေနဲ့ကဒီလူမှုရေးလုပ်ငန်းတွေလုပ်ဖို့အတွက်ပုံမူပြီးတော့အထောက်ပံ့တွေရမှာမို့လို့တွင်ကျဲမယ်အဲတစ်ဖက်ကလည်းပဲစီးပွားရေးရင်းနှီးမြှုပ်နှံမှုတွေဝင်လာမှာမို့လို့နော်တက်ဆိုင်တဲ့လူတွေနှိစရလူတွေကလည်းပဲပို့ပြီးတော့ကြီးပွားမယ်ဆိုလို့သူတို့ကလည်းကြိုးစုံနေတဲ့အပိုင်းတွေရှိတာပေါ့လေကျွန်တော်တို့ဒီညီကုန်းချုပ်အနေနဲ့ဘယ်လိုမြင်နေဆိုတာကိုသူတို့နဲ့ချင်းချင်းဆက်ပြီးတော့ဆွေးနွေးရအောင်ဟုတ်ကဲ့အခုလောလောဆယ်အချိန်လေးရပါတော့ဗန်ကအကြွေးလျှောက်ပြီးတယ်
EU အနေနဲ့ကဥပဒေမကနိုင်ငံတွေကနေပဲစီဝါရေးပိတ်ချုပ်ရေးဆောင်မယ်အမေရိကန်နဲ့ဆိုရင်အဲ့ဒါကြီးအားလုံးကဟိုလက်ရှိဗမာနိုင်ငံရဲ့ image ပေါ့နော်ဗမာနိုင်ငံပုံရိပ်ကတောင်းလာမယ်အဲ့ဒါဗမာနိုင်ငံပြုပြောင်းလဲပြုလုပ်လို့တဲ့ပုံကိုယ်တွေအနေနဲ့ကပို့ပြီးတော့ဟိုလုတ်ကန်တဲ့အခွင့်အလမ်းတွေတာသွားမယ်အဲ့ဒါတစ်ဆင့်မြန်မာပြည်သူတွေရလာမယ်ဒါကတော့ဟိုကျွန်တော်တို့အများကြီးကောင်းတဲ့လက္ခဏာဖြစ်သွားတယ်ဆိုတော့အထက်ကလည်းကျွန်တော်ပြန်စဉ်းစားရမှာကဟိုအားလုံးစိုးရိမ်နေကြတဲ့အချက်တွေပေါ့နော်ဟုတ်လားဒီအဆင်မပြေဖြစ်ခဲ့လို့ရှိရင်တခြားကိစ္စတွေတည်းဖြစ်ခဲ့လို့ရှိရင်ဆိုတော့ဒီစိုးရိမ်ပူပန်မှုတွေနဲ့ပတ်သက်ပြီးတော့အဲ့ဒါသက်ဆိုင်ရာနိုင်ငံကပုဂ္ဂိုလ်ကြီးသက်ဆိုင်ရာလုပ်ကိုင်နေတဲ့လူတွေအနေနဲ့ကတော့ဟိုတတိကြီးကြီးထားပြီးတော့ချိန်နှံအခုချင်းကိုတော့စောင့်ကြည့်ဖို့လိုမယ်လို့ကျွန်တော်မြင်ပါတယ်ခင်ဗျဟုတ်ကဲ့ခင်ဗျာကျေးဇူးတင်ပါတယ်ကဲဦးမျိုးသိရောခင်ဗျညီကုန်းကျုပ်မှတ်ချက်ကလေးပြောပါဦးဟုတ်ကဲ့အခုလောလောဆယ်အခြေအနေကတော့ကျွန်တော်တို့ကဒါကကျွန်တော်တို့ကိုယ်တိုင်လက်ထက်မှာ control ရှိသေးတယ်လို့ပြောလို့ရပါတယ်။ဘာကြောင့်လဲဆိုတော့အခုကလုံးဝရုပ်သိမ်းလိုက်မယ်လို့တို့ကပြောတာမဟုတ်ပါဘူး။ဆိုတဲ့အခါကျတော့တို့အစမ်းသဘောနဲ့ခဏလေးဆိုင်းငံ့ထားပြီးမယ်။အဲ့တော့မှတစ်နှစ်ဆိုတဲ့စကားလုံးနဲ့ပါပါတယ်။ဆိုတဲ့အခါကျတော့ဒီအတိုင်းဒါအတွက်မှာမြန်မာအစိုးရအနေနဲ့ဘလောက်ပဲတို့ကတိကျွက်ဝတ်တွေကိုပေါ်ဆောင်ပေးနိုင်မလဲ။နောက်ဒီဥရောပသမဂ္ဂလူနိုင်ငံမျိုးတွေနောက်ကကျအမေရိကန်လူနိုင်ငံမျိုးတွေကတို့ရဲ့ကုကျိုးစီးပွားတစ်ခုတည်းကိုပဲကြည့်ပြီးလုပ်မှာလားတိုင်းပြည်တကယ်တိုးတက်အောင်တို့ကဝိုင်းဝန်းပြီးတော့တကယ်ကိုစေတနာထားပြီးတော့ခုနလျှက်စစ်တအားလိုဟာမျိုး infrastructure လိုဟာမျိုးတွေမှလုပ်မှာလားဆိုတဲ့ဟာမျိုးတွေပဲကျွန်တော်တို့ကစောင့်ကြည့်ရမှာဖြစ်ပါတယ်ဒါပေမဲ့လက်ရှိမှာကျွန်တော်တို့ခေါင်းဆောင်ကြီးဒေါက်ဆန်းစုကြည်ကိုယ်တိုင်ကလည်းတို့ထောက်ခံထားတယ်ကျွန်တော်တို့လက်ရှိလောလောဆယ်ဒီ suspension ပေါ့လေအဲ့လိုမျိုးလုပ်ထားတာကလုံးဝဖယ်ရှားတာမဟုတ်ဘူးခဏဆိုင်းငံ့ထားတာဖြစ်ရင်တော့ကျွန်တော်တို့ဘာရှိဦးထားလာတာကိုမြင်ရတဲ့ပုံစံမျိုးပဲကျွန်တော်တို့အချိန်မရွေးတက်နိုင်ဆုတ်နိုင်တဲ့အတွက်ကြောင့်ကျွန်တော်တို့ကဒီရှေ့မှာပေါ့ဆက်လက်ပြီးတော့လက်တွေ့တောင်းကြည့်ရမယ့်အနေအထားပဲရှိတယ်လို့ပဲကျွန်တော်ပြောချင်ပါတယ်ခင်ဗျဟုတ်ပါပြီခင်ဗျကျွန်တော်တို့ရတဲ့အချိန်ပြည့်နေပြီမလို့ဒီမှတ်ချက်တင်နေပဲဒီနေ့စကားဝိုင်းကိုတော့ညီကုန်းချောင်းမှာဖြစ်ပါတယ်အခုလို့ပါဝင်ပြီးတော့ဆွေးနွေးပေးခဲ့ကြတဲ့အတွက်ကြောင့်အမေရိကန်ပြည်ထောင်စုနယူးယောက်မြို့ခြေဆိုင်ဘာမတူဒေးအင်တာနက်သတင်းစာအယ်ဒီတာဦးမြင့်ဆိုင်နဲ့ပြည်ထောင်နိုင်ငံခြေဆိုင် BDC Burma Democratic Concern အဖွဲ့ဒါရိုက်တာဦးမျိုးသိန်းတို့ကိုအကျိုးပဲကျေးဇူးတင်ရှိကြောင်းပြောကြားပါရစေ။ဒေါက်တာရှင်အပေါင်းကိုစိတ်နှပြကျမ်းမာရှင်လန်းကြပါစေခင်ဗျာ။ RFA ဦးခမောင်ငင်းတင်ဆက်တဲ့စနင်းငွေစကဝိုင်းအစီအစဉ်ကိုနားဆင်ကြရပါခင်ဗျာ။ဒီနောက်အစီအစဉ်တွေနဲ့အချိန်ပိုင်းတင်ပြဆုံးပါရမယ်။